ပြစ်တော်မူဝင်ပဲအချက်တော်ဝင်ပေးကြပါလို့သမီးအစင်မတည့်အစင်မြေပေါ်ကနေတောင်းမဲ့အပ်ပါတယ်ရှင်သမီးခုဖြောင်းကြည့်ရှင်လေThank you.
ျွန်တော်ဆရာဘုံမဆွေးတဲ့ချက်သေးတယ်နော်
Gracias.
ဆုချတဲ့ကြောင်းကိုတခါနိုင်လို့ငါမေးသားမလား။ဟဲ့။ဒီဘက်က ကျွန်တော်မင်းသားလေးညပိုင်းကတယ်ညပိုင်းကနော်မင်းသမီးဆိုရင်ညပိုင်းကတယ်ကျွန်တော်မင်းသမီးတယ်တရားလုံးကတယ်ကဲပါပါလေးစဉ်းစားမယူဘူးဟုတ်တယ်လေဘုရားစဉ်းစားကြည့်လေနော်ဘုရားပြန်ပြောပြန်ပြောကြည့်
တော်ကရှိရှိလေးအေးအေးဘာလို့မင်းသားကြီးကျွန်တော်နမင်းသားအေးဒီမှာလည်းမင်းသမီးမင်းသမီးမင်းသားလည်းညပိုင်းကလည်းဆက်လို့လိုက်ကျွန်တော်လည်းကျွန်တော်ပြီးသွားပြီးသွားပြီးသွားတော့ပြောင်းပြောင်းကဲပမာလေးလားရှင်းသားလေးကျွန်တော်ပြောတာရှိရှိလေးအေးပေါ့ဒါကြောင့်မို့ရမင်းသမီးမရှိဘူးလို့ပြောတာဟုတ်ပြီအညာတော့ကအင်းပြောင်းမသိကြအောင်ဟုတ်တယ်ပမာတော့ကဲYahweh say live on, Yahweh say live on.
ยามาเจ้าเสียเจ้าเสียเป็นอะไรเสียเนี่ยมาต้องอยู่สิล่ะเว้ยมามาเนี่ยเสียติดจ้างกันเนี่ยเรื่องมันไม่เป็นอย่างนั้นนะเตะเสียมาจะโน้ตจุ้งได้ยังมาจะโน้ตไม่เป็นอย่างนั้นไม่ยังมาไปเตะจีเอตาวันนี้มาเนี่ยโอเคครับตาวันนี้เด็กแกงแกงลิสิล่ะเว้ยไปยังมาเนี่ยเดี๋ยวเราไปจะโน้ตกูจะโน้ตจะมาเยี่ยมกันหรือเปล่าไปเลยสุดท้ายจะโน้ตจะมาเยี่ยมกันซีอยู่ในเตะอะไรมาจ้างกันดีไม่สิล่ะ Thank you.
ักคุณท่านนี่เก่งตาลูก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 I'm not afraid of the dark.
ကဲမောပြီI'm sorry.
ဒါလည်းတမျိုးရောရှင်ရကလုံးတေးသာပါလေဒီလိုမေးရင်ချင်းလို့ဆုံးချူနာတယ်ဆယ်ဘာလို့ချူနာလဲဒီချင်းများမေးဖို့ကပါလေမီးပုံးပြန်လို့ပါတကယ်ပြောတာပါဒါအီးလို့ပါလို့ဆိုတာအဲ့လို